တင်နိုင်နိုင်ငံရဲ့ကြီးတဲ့မှာပြီးခဲ့တဲ့မေလတလတွင်စိကောင်စီကရပ်သားပြည်သူ400ကျော်ကိုဖမ်းဆီးခဲ့ပြီးအဲ့ဒီထဲမှာရပ်သား၃00တမျက်ခံရတယ်လို့သတင်းဌာနပွဲဖြစ်တဲ့အပိပိုက်တင်နိုင်ကဇွန်လ10ရက်နေ့မှာထုတ်ပြန်ပါတယ်အပိပိုက်တင်နိုင်ရဲ့ထုတ်ပြန်ချက်အရမေလတွင်စိကောင်စီဘက်ကရပ်သားပြည်သူ422ဦးကိုညှဉ်းပန်းပြပြီးဖမ်းဆီးခဲ့တာအဲ့ဒီထဲကရပ်သား322ဦးပြန်လွတ်လာခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့မန်းစီးသူတွေက၃ဦးဟာ မြန်မာနိုင်ငံသတင်းခံလိုက်ရပြီကျန်တဲ့ရေသားပြည်သူတီဟကျော်ကိုစစ်ကောင်စီတပ်ကပုံမှန်မျိုးမျိုးတက်ကဆက်လက်ဖမ်းဆီးထားတယ်လို့တွေ့မြင်ကြမှာပါရှိပါတယ်။ဖမ်းဆီးခံရသူတွေထဲမှာဒဝေသီရချောင်းလောင်းလုံနဲ့ရေပြည်မျိုးနေမှာ333ဦးပလောနဲ့ဒင်းနိုင်မျိုးနေမှာ82ဦးထပ်မနေကမောက်ကြီးနဲ့မုတ်ပြင်းမျိုးနေမှာ9ဦးဖမ်းဆီးခံရတယ်လို့သိရပါပါတယ်။မေလအတွင်းမှာတော့နှစ်မှတ်ပြခတ်မှုတွေပြီးတိုက်ပွဲတွေကြောက်ပြည်သူ20ဦးသေဆုံးခဲ့ပြီးတိုက်ပွဲတွေကြောက်ပြည်သူလူလူ3000 ၄တောင်ကျော်ထပ်ပြီးတင်းချောင်းခေးရတာဖြစ်ပါလေ။ထပ်ပြီးတင်းချောင်းနေရတဲ့ဒီသကံဒီဟာမူးလင်းကာလကျရောက်လာတဲ့အတွက်နေရတဲ့ကင်းနဲ့ကျဲမ合いပြည်သနာတွေရင်ဆိုင်နေရပြီးစီးဝါးနဲ့အမူးကမလုံလောက်မှုကိုကြုံတွေ့နေရတယ်လို့ဆိုရပါပါလေ။စီရဲတိမနေတဲ့နင်းနိုင်တိုင်းမှာအာနာသိန်းနှနစ်ကျော်ကာလတွင်တိုက်ပွဲဖြစ်ပွားမှုပုံစံပြောင်းလဲလာပြီးတော်လိုင်းတိုက်ပွဲတွေကထိုးစစ်ဆင်လာကစစ်ကောင်စီဘက်ကခံစစ်တို့ကူးပြောင်းလာတယ်လို့အပိပိုက်တင်းလာရင်ရုပ်ပြောင်းကျရတီးရပါလေ။